မင်္ဂလာပါအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြရဲ့ဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့ကိုယ်ဆန္ဒအတိုင်းသာဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်တတ္တဝါတိုင်းမှာဆန္ဒပဲရှိနေကြတယ်အဲ့ဒီဆန္ဒတွေအလျောက်သွားကြတယ်လာကြတယ်ပြုမူကြတယ်စားတောက်ကြတယ်လူတဦးနဲ့တဦးမှာအကျင့်စရိုက်တူဖို့ဆိုတာမဖြစ်နိုင်ဘူးအကြိုက်တူဖို့ဆိုတာလေမဖြစ်နိုင်ကိုယုံကြည်ရဘက်ကိုကိုရွေးချယ်ပြီးတော့ကိုကြိုက်ရကိုကိုရွေးချယ်သုံးဆောင်သွားကြတာကြီးပဲတခါတရံကြရင်ကိုကတခြားလူတယောက်ကိုကိုဆန္ဒအတိုင်းဖြစ်ဖို့ကိုဖြစ်စေချင်တဲ့ပုံစံအတိုင်းဖြစ်လာဖို့ပုံသွင်းတတ်တယ်သို့တော့များသောအားဖြင့်ပုံသွင်းလို့မရဘူးဆိုတာကိုကြားလာရင်သိလာနိုင်မယ်လူတိုင်းတွေဘလောက်ပဲစည်းကမ်းတွေတင်းကြပ်ထားသည်ပြောပြောဘလောက်ပဲဆုံးမထားတယ်ဖြောင်းပြထားတယ်ပြောပြောအကြောင်းမတိုက်ဆိုင်သေးလို့ဒါမဖောက်ပြန်လားအကြောင်းတိုက်ဆိုင်လာလို့ရှင်သူ့ဆန္ဒကိုပဲသူဦးစားပေးသွားတယ်စိတ်နဲ့သူနဲ့မိဘနဲ့ရှင်ပြီးရွေးပါဆိုစိတ်နဲ့သူဘက်ကိုရွေးသွားတာလေအများကြီးကိုဒီတော့ကိုယ်ဆန္ဒအတိုင်းသာသွားနေကြတယ်အရာသာတွေထဲမှာဆိုရင်လည်းအချိုးကြိုက်တဲ့သူကအချိုးကိုရွေးချယ်သုံးဆောင်တယ်အခါကြိုက်တဲ့သူကအခါကိုရွေးချယ်သုံးဆောင်တယ်။အယောင်တွေတန်းမှာလည်းအဖြူကြိုက်တဲ့သူကအဖြူကိုရွေးချယ်တယ်။အမဲကြိုက်တဲ့သူကအမဲအယောင်ကိုရွေးချယ်တယ်။သူတို့စားတာအတိုင်းပဲရွေးသွားကြတယ်။အဲ့ဒါကိုအချိုးကြိုက်တဲ့သူကဟိုတစ်ဖက်သူအခါကြိုက်တာကိုအပြစ်မြင်နေလို့မရဘူး။သူ့အချိုးကိုလိုက်မကြိုက်ရကောင်းလားလို့ပြောနေလို့မရဘူး။ဒါကြောင့်လဲဆိုတော့တတ္တဝါတွေမှာအကြိုက်မတူဘူး။ဇယိုင်းမတူသူပဋိသင်တွေကပါလာတဲ့ဇယိုက်အတိုင်းအလိုဆန္ဒအတိုင်းသွားကြတာသူကျင်လည်အများတဲ့နယ်ပယ်မှာသူလေ့ကျင့်မှုများတဲ့အရာတွေကိုသာသူပျော်မွေ့သွားတယ်ဒီလိုလူတယောက်ကိုကိုဖြစ်ကျင်တဲ့ပုံစံအတိုင်းသိမ့်သွင်းဖို့ကြိုးစားတာပြင်ပန်းလိုက်မယ်တတဝါတစ်ခုကံတစ်ခုလို့သဘောထားလိုက်ရတဲ့အခါတွေအများကြီးရှိလာလိမ့်မယ်အကြောင်းကြိုတင်ပြီးတော့တွေးပါတတ္တဝါတိုင်းတတ္တဝါတိုင်းမှာနောက်ခံတန်တရားလည်းမတူဘူးဒါကြောင့်ပြစ္ဆုတ်ပန်ဘဝမှာအတိုင်းအဝိုင်းလည်းမတူဘူးပညာစင်ကြုံတရားအစဉ်အတန်းချင်းလည်းမတူဘူးပြီးတော့အကြိုက်တို့ဒလေတို့လည်းမတူဘူးဆိုတာစောစောစီစီနားလည်ထားရင်ကိုယ်လောကထဲမှာအစဉ်ပြေပြေဆက်ပြီးတော့သွားနိုင်လိမ့်မယ်ကိုကလောကသဘာဝကြီးတစ်ခုလုံးကိုကိုယ်သဘောတိုင်းမဖြစ်ကြလို့ကိုယ်သဘောတိုင်းမဖြစ်ကြလို့ ਨੇ မြေတွန်းတောက်တီးပြီးတော့အဖြစ်တွေတင်းနေမယ်ဒေါသတွေထွက်နေမယ်အညိုတွေထားနေမယ်ဆိုရင်ကိုယ်ပဲပင်ပန်းပြီးကိုယ်မှာပဲအကုသိုလ်တွေညာလာအဲ့တော့တရှိမှန်တရားတွေသူတို့ဆန္ဒအတိုင်းသာသူတို့ရွေးချယ်သွားလိမ့်မယ်လို့ဒီလိုနားလည်ပေးလိုက်ရင်တတ်သာသွားတယ်အတ္တနဲ့တိဆောက်ထားတဲ့တတ္တဝါဆိုတော့ကိုယ်အနာလူကိုကိုယ်လူပဲဖြစ်စေချင်တာအမှန်ပဲဒါပေမဲ့ तू ကအမြဲတမ်းကိုယ်လူမဖြစ်နိုင် तू မှလည်း तू အကြိုက် तू စေရိုက်နဲ့ तू ရွေးချယ်ချင်တဲ့အရာကိုရွေးချယ်သွားတာအဲ့ဒီအခါမှာကိုယ်မရွေးပဲ तू ရွေးရကောင်းလားလို့အဖြစ်တင်နေတဲ့အခါကိုယ်သာလင်းလောင်ကျွမ်းတာပေါ့တပတ် तू ကလည်းပဲ तू အကြိုက် तू စေရိုက်အတိုင်း तू ဆန္ဒအတိုင်းသွားတာဖြစ်တဲ့အတွက်ကိုယ်ကိုပြန်ထည့်စဉ်းစားမှမဟုတ်ဘူးဒီလိုအဲ့ဒီကွဲလွဲမှုတွေမတူညီမှုတွေကိုနားလည်ထားပြီးဆိုရင်လောကမှာနေလို့အဆင်ပြေလိမ့်မယ်မမြဲခြင်းဆိုတဲ့သဘောတရားကိုဆင်ခြင်ရတာဒါကြောင့်ဆင်ခြင်ပြေရတာဆင်ရဲခြင်းဖောက်ပြန်ခြင်းဆိုတဲ့သဘောတရားကိုဆင်ခြင်ရတာလေဒါကြောင့်ဆင်ခြင်ရတာအဆိုးမရခြင်းဆိုတဲ့သဘောကိုဆင်ခြင်ရတာလေဒီလိုသဘောတွေရှိတဲ့အတွက်ကြောင့်ဆင်ခြင်ပြေရတာဒါကြောင့်မြတ်စွာဘုရားဟောတဲ့အရာရာဒီမမြဲဘူးဆိုတဲ့ဒီသဘောတရားကိုအမြဲကိုယ်ရင်မှာကိန်းအောင်နှလုံးသွင်းထားမယ်ဆိုရင်အဆင်ပြေလိမ့်မယ်ဒီတော့ဆန္ဒဆိုတာကိုယ်ဆန္ဒကိုကိုယ်နားလဲအောင်အရင်စ조사လိုက်ကိုယ်ဆန္ဒကိုနားလဲလိုက်ဩသူလည်းပဲဒီလိုလူစားပဲလူမှန်ရင်ရွေးစရာရှိလာပြီဆိုရင်ကိုယ်ကြိုက်တာကိုယ်ရွေးချယ်တတ်ကြတာပါလားလို့နားလဲလာတဲ့နေ့ဆန္ဒအိသဘောတဘာဝကိုနားလည်သွားတဲ့နေ့
ลกกูน่าเลยตัวบาลีไหมถ้าจะกูเดี๋ยวนี้ตากูอีอังนี่ยังอีจะมาเสือลูกสุดองไปบาลีเดี๋ยวนั้นตัวบ้างตัวรอกงดูเดี๋ยวอีมาเดี๋ยวกูเลยจันทร์ตรงไหนบีรออีจันทร์จะอยู่อารมณ์อีจันทร์เบื่อช่วยเอาเงินจะมาเสือ